ကျွတ်တို့ရဲ့မိဘတွေမှာညွတ်တတ်တာပို့တာဆိုတော့ကျွတ်တို့ကိုဩကာသတင်ပေးလဲပဲညွတ်တတ်ပါဘူးဗျာတော့အဲကျွတ်တို့မိဘတွေရဲ့မိဘတွေကလည်းသူတို့သားသမီးဖြစ်တဲ့ကျွတ်တို့မိဘတွေကိုဆက်ချက်ကိုခိုင်းလို့သူတို့လည်းဆက်ချက်ကိုထားလာတယ်ဗျာတော့ဒါပေမဲ့သူတို့လည်းပဲညှူခိုင်းပြီးပဲညွတ်တတ်ပါဘူးဗျာသူတို့ရဲ့ဆက်ချက်ကိုဆိုတာကိုအစတားကရဘာမှကိုတည်ပြတော့ကျုပ်ဘယ်ခွေးရွှေပြင်းနေတော့နေတော့ကျုပ်တော့တဏှာအပြစ်လာတူးတယ်ဆိုတော့သုံးညကြီးလောက်အိတ်တယ်ကြာသုံးညကြီးလောက်အိတ်တော့ညဘက်ဆိုရင်စကားပြောကြတာပေါ့ဗျာဘုန်းကြီးဘုန်းကြီးရရှိမကိုလာအခုတော့ဘောဟာလို့တော့ဘုန်းကြီးပဲဥစ္စာဟုတ်လို့အဲဒီမှာလည်းပြောတာပေါ့နော်ပြီးတော့ရင်တစ်ခါမှမမြင်ပါဘူးလေကြားလည်းကြားဘူးတယ်ပြန်ရှိမကိုလာအာနာပဲကြားပြီးသွားပြီးတူတိတူတာပြောနေတာမလုံလို့ဘူးလို့ဘယ်ကမကြားတာပါကွာမမြင်တာပါလို့သူပြောတာပေါ့ဘလို့ပြရတယ်။တရားရှိသွားပြီးတူတိတူတာမပြောဘူးလို့ပြောတော့ပွားလို့တူတိတူတာဆိုတော့ဘာပြောရတယ်ပြရတယ်။ပြောရတာ။တူတိတူတာဆိုတော့ဘာပြောဆိုတော့ကလေးတွေပေါ့ကွာကလေးတွေနေရတာသူတို့ပေါ်နေကြတာကဦးချက်ခွဲနဲ့အတီရောကလေးတွေလို့တစ်ပွင့်နေရလို့ဖြစ်ဖြစ်ပြီးဘာရောက်မယ်ညာရောက်မယ်ဘာဝဲပါညာဝဲပါနဲ့အဲ့ဒါတွေကတကယ်ရောက်ကြလည်းမဟုတ်တကယ်ဝဲကြလည်းမဟုတ်ပဲသူတို့ပြောနေကြတာဆိုတော့အဲ့ဒီစကားတွေကိုတကယ်စကားလို့ပြောလို့ဖြစ်ကြတာเออเปล่าคือตัวเองอ่ะมาสกาโหลตูดิตุดาสกาพอเอ๊ะเนี่ยตูดิตุดาโหลล่ะว่ะอะกูเลยเว้ยกระทู้อ่ะพญาสีป้าดิอ๋องาละอ๋องาละไกลๆโหสีอ่ะเนี่ยค่ะตูอ่ะตูดิตุดาก็หลุดอ่ะป้าตัวหลุดโหลตูอ่ะอ๋องาละตีหลุดแล้วตีหูกายกันตีหลุดแล้วโหสีกันตีหลุดแล้วตีหูโหอ่ะกูตีบาเลยแต่แม้อ๋องาละจะบาเปล่าอ๋องาละตูอ่ะแน่ไปนะဩဃာသာကိုလည်းမပေးရတော့မင်းဩဃာသာမင်းပြုတ်တာနေရာမင်းမသိဘူးကြာမင်းမသိဘဲနဲ့ဩဃာသာဩဃာသာဩဃာသာနည်းသုံးခါကြီးတော့ယူပြီးကြလားဖြန့်ရှိပါဆိုတဲ့အခါကျတော့မင်းဓာတုတိတ္တတိုင်းထုတ်လိုက်တာပေါ့လို့တကယ်တော့ဩဃာသာဆိုတာဘာလို့ဘယ်လိုပြောတာလို့ကြားဟာသူပြီးပါသူပြီးပါလို့ပြောတာကွာငါတို့ဒီဦးနိုင်ငံမှာဆိုလို့ရှိရင်ဘတ်ကားစီးရတယ်ဆိုတော့လူတယောက်နဲ့တယောက်ကကြည့်ကြတယ်သူတိုးလိုက်တယ်ဆိုလို့ရှိရင်เออดาวมาน่ะบ่เนาะดูได้ตัวดูอ๋อกะอ๋อกะเดี๋ยวอ๋อกะอ๋อกะสระโหตะเลี้ยก็อัตผิดตัวละบ่เนาะอ๋อกะตะอ๋อกะดูเปียอ๋อกะอ๋อกะเออดูๆเดี๋ยวเนี่ยเออคุบอยู่ว่ะเนาะคุบอยู่ว่ะแล้วดูๆดูเดี๋ยวล่ะเอออ๋อกะละสระคุบอยู่ว่ะดูเดี๋ยวล่ะมันไม่ดีเว้ยเนี่ยเมียอ๋อกะตะอ๋อกะละเนี่ยก็คือห่อเปียวนานี้เอาซ้าลงตาซ้าเลยดูๆๆตาโตราเนาะได้เออเอราတော့ဒီတလုံးတည်းရှိသေးလို့ထားလိုက်ပါတော့ကာယကံဝစီကံမနောကံကာယကံဆိုတော့ပါတယ်ဒီလားကိုယ်နဲ့လှုပ်တာဒီပေါ့ကိုယ်နဲ့လှုပ်တာတည်းကကာယကံပါပါအဲမင်းကနေပြီးတော့မင်းအခုအဲတရားမြစ်တွေသူ့နေတယ်မင်းကိုယ်နဲ့လှုပ်နေရတယ်အဲ့ဒါကာယကံပါလို့ကာယကံမဟုတ်ဘူးပြရတော့ကာယကံဆိုတာလူနဲ့လူချင်းကာယကံနဲ့ဆက်ဆံတဲ့အခါမှာတကယ်ကိုဖောက်ပြန်တဲ့ပြုတ်မှုမျိုးပြုတ်လိုက်ပါအဲ့ဒါကာယကမြောက်တာပါ။တော့ပြန်တာမဟုတ်ဘူးသိတော့ဆမ်းမမြောက်ဘူးလို့ပြေးကြရေအမေကရေတောက်လို့လို့ဒီဝိသနေခါသူဤအတာရေလေးတစ်ဖက်တိုက်စားပြင်ဟောတိုက်လိုက်တယ်စေ။ဒါကာယကမမြောက်ဘူးလို့ရေတိုက်တာပဲလို့ကအဲအဲ့လိုပဲ။အဲ့တော့သူတို့ကတော့ပြင်းဆမ်းဆိုတာဟာလို့ကမြောက်ခုရတကယ်လို့လားလို့ပြေဝစီကံလည်းမသိဘူးနောကလည်းမသိဘူး။ဩကာသလည်းမသိဘူးကာယကလည်းမသိဘူးဒီကလည်းမသိဘူးနောကလည်းမသိဘူး။သဘာဒေါသခတိသောပြီလို့ဆိုဘာဖြစ်ဒီကမသိလားဒါလည်းမသိဘူးလို့ဆိုရင်ဩဃာသလည်းမသိဘူးကာယကလည်းမသိဘူးစီကလည်းမသိဘူးနောကလည်းမသိဘူးသဘာဒေါသလည်းမသိဘူးဟောတခါလေးလုံးငါးလုံးဖြစ်လာတခါငါးလုံးလုံးလည်းပဲတစ်လုံးမှမသိသေးဘူးလို့အဲအဲ့ဒီအဖြစ်တွေဘာလို့ဆိုဘုရားယရဏတရားယရဏသံဃာယရဏဆိုဘုရားတရားသံဃာလို့ပြောခေါ်ရတယ်ဘုရားဆိုဘာလို့ပြောစမ်းဘုရားလည်းမသိဘူးတရားလည်းမသိဘူးတန်ခါလည်းမသိဘူးဆိုတော့ဟောဒီက၃လောက်တခါထပ်ပေါ်လိုက်တယ်ပြေတော့မင်းက၅လောက်တော့၈လောက်ကတော့ခုမင်းဩဃာသရွတ်လာတယ်၈လောက်ရောက်လာတယ်တစ်လုံးမှမင်းမသိသေးဘူးလို့ဆိုရင်မင်းသူပြီးတော့ဒါပြောတာမဖြစ်ဘူးလားလို့အော်ခေယားဟာဒီလိုတခါလည်းသူတို့ရှိခိုးတာတူတီတူတာဖြစ်နေတယ်တဲ့ဗျာဒါအဲဘုန်းကြီးကတူတီတူတာရှိမဖို့သိဘယ်လိုရှိခိုးတော့လဲပြုတ်လဲတခါမေးတာဝါဗျာမင်းတို့ဘုန်းကြီးလို့လို့ရှိရင်ဒီလိုထားတော့လို့လုံးကြီးထားနေပါဘယ်တော့ဒီလိုရတဲ့ခါကျမဟုတ်တဲ့ဘက်ပေါ်ထားတော့ဆိုလည်းမဟုတ်တဲ့ဘက်ပေါ်ထားလိုက်ပါဘယ်တော့ညလာတမေမစားနေတော့ညလာတမေမစားဘူးလို့မိမမယူနေလို့မိမမယူဘူးပါလို့
အဲ့ဒါဘုရားညှုပ်ပြီးနေနေတာကွာအဲ့ဒါကိုကဘုရားကိုရှစ်ခိုးနေတာကွာလို့ကအမြင်နဲ့ရှစ်ခိုးနေတာလို့အိဒတ်တဲရဲ့တော့ရှစ်ခိုးတယ်ကွာလို့ဟာကိုညိဒတ်တဲရဲ့တော့ဘယ်လိုရှစ်ခိုးလဲဘုရားအိဒတ်တက်မယ်ဆိုရင်အိဒတ်ကိုပေါ့ကျတော့တစ်ချောင်းလုံးတော့ငင်းပြီးပြီးမှအဲအဝတ်ကိုလှမ်းပြီးတော့ထိုင်လိုက်ပါတဲ့ဘယ်လိုပြောတယ်အိဒါကိုဘောပြောခင်ကြရဘူးကြည်လာပြီးတော့ခါတော့ထိုင်တာမျိုးမလုပ်ရဘူးလို့ပြောတယ်ဆိုတော့သူကလည်းမလုပ်ဘူးွာလို့ဒါဆိုရင်အိဒါတဲရင်နဲ့သူ့ကိုညွတ်ပြီးတာလားလိုက်တာနေတာပုံလားလို့အိုးဘုန်းကြီးအဲ့လိုလားဒီလိုဆိုတော့ဘုန်းကြီးအချိန်ပြည့်ချက်ပိုးနေတယ်ဆိုတော့ဟုတ်တာပေါ့တဲ့ကဲသူအဲ့လိုပြောတယ်ကနော်အဲဆိုတာကတော့ပြင်းဘုရားကိုမသိလို့ဘုရားကိုချက်ပိုးကြပြီမလို့လဲဘုရားကိုညွတ်တာမဟုတ်ဘူးလို့ညွတ်ရမရောက်ဘူးညွတ်တာမမြောက်ဘူးလို့ဒါလိုမျိုးလို့ဆိုတာじゃเนาะအဲ့ဒီတရားကိုဆောက်တာရယ်မတရားရယ်မတရားကိုရှောက်တာရယ်လို့ဆိုတဲ့ဟာလေးဟာပြီးပြီလားလို့ပြောရယ်တရားကိုဆောက်ဦးတယ်မပြီးဘူးညတရားကိုလည်းပဲရှောက်ဦးတယ်မပြီးဘူးညတော့အဲဘယ်လိုမပြီးတာတုံးလို့ဆိုရင်မတရားကိုတော့ရှောက်ပါရဲ့ဟုတ်တော့မတရားရှောက်တာနဲ့မပြီးဘူးလို့ဆိုရှင်မတရားကိုဘာလို့ရှောင်တာလဲ။ကြောက်လို့ရှောင်တာလား။သို့မဟုတ်သူ့ပြာဘာရကျင်လို့။ရဖို့ရအတွက်လူကျင်တာအတွက်ရှောင်တာလား။ကြောက်တာလားပေါ့။ရှိနေတယ်နော်။အဲ့တော့ရှောင်တာလည်းပဲကိုလူကျင်လို့ရှောင်နေတာရှိတယ်ကြနော်။ကိုလူကျင်လို့ရှောင်နေတာဆိုရှင်အဲ့ဒီရှောင်တာကတော့အစွန်းနဲ့ရှောင်တာလို့ပြောကြပါဆိုနော်။တကယ်လို့အာဒါတော့လူကျင်တယ်လူကြီးမဲလို့လေဒီရှောင်ကျင်ရမဲ့ဟာကိုငါမရှောင်ကျင်ဘူးလို့ဆိုရင်တော့ကြာငါအဲ့ဒီငါလူကျင်တာတော့ရပါမဟုတ်တော့ဘူးလဲဆိုပါတယ်အဲတော့ငါလူကျင်တာရဖို့အတွက်ဆိုတော့ဒါတော့ရှောင်မှုရှောင်မှာဖြစ်မယ်လို့ဒါမျိုးလို့ရှောင်တာပေါ့ဗျာအဲ့ဒီရှောင်တာမျိုးတွေရှိတယ်ကတော့ဥပမာတစ်ခုပဲအဲကိုကဘိမရနေပြီဘိမရဲတောက်တာကိုကြိုက်ဘူးဆိုတော့တော့ကြာရဲတောက်တယ်လို့ဆိုလို့ရှိရယ်ဘိမလည်းပဲအဲ့ဒါဒီကဖေတော့လည်းလည်းလှုပ်လာပြီပေါ့ဗျာတော့လှုပ်လာရဲ့ဟာကိုမိမတဲ့ကိုတဲ့တော့ရှင်တော့ပြေးမှဖြစ်ပါဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာအဲ့လိုဆိုတော့ငါရက်ကလည်းပဲသူကမတော့စီနေဘူးဆိုရင်အေးဒါရှောင်းထိုင်အောင်ပဲကျူးစားတာကောင်းတယ်ရှောင်းမှကောင်းတယ်ရှောင်းပြီဆိုရင်ဒါမြတ်စွာဘုရားတရားဖြစ်မလားလို့ပြီးဖြစ်ပြီလို့ထင်ရတာပေါ့တော့ရက်တော့နေရင်တော့လည်းဘုရားတရားနဲ့အပြည့်စုံဘူးလို့မှားတာပေါ့တော့တကယ်လို့သူကလိန်တတ်တယ်ဆိုရင်เออหาတော့လိန်တာကိုသူတို့မကြိုက်ဘူးသူတို့မကြိုက်ရင်သူတို့တရားသုလတ်လည်းငါဘာမှသိရမယ်ကြမရှိဘူးအဲ့လိုဖြစ်တဲ့အတွက်ငါလိန်တာတော့ရှောင်မှဖြစ်ပါအဲဒီသူတွေเนี่ยလည်းခင်မင်းဥပမာဖြစ်ပါလို့ဆိုတဲ့အခါကျတော့သူတို့ခင်မင်းမှုတွေကိုချော့ပြတ်သွားကြလိမ့်မယ်ချော့ပြတ်သွားရင်ငါခံပါအဲ့လိုငါမခံရအောင်တွေ့ငါလိန်တာတော့ဖြစ်ချော့ပဲလိန်တာတော့ဖြစ်ရှောင်ပဲဆိုလိန်တာရှောင်တာလည်းပဲအဲ့မြတ်တရားလည်းလေးကန်ရှောင်းတာပါတာပဲကတော့အဲ့လိုရှောင်းနိုင်တာနဲ့လည်းပဲအဲ့ဘုရားတရားရောက်ပလားလို့မရောက်ဘူးအဲ့ဒီရှောင်းတာကဘာရှောင်းတာတွေလို့မေးရင်အရတိရှောင်းတာလို့ပြောကြတယ်နော်အရတိရှောင်းတယ်လို့ဆိုရင်ဟာဘုရားတရားမဟုတ်ဘူးဘုရားရဲ့တရားဝိသီရှောင်းတာဝိသီလို့လည်းကြားဦးကြတယ်နော်ဟုတ်ပါဘူးဝိသီဆိုတာဟာတကယ်တော့ဘုရားရဲ့ဝိရတိတရားကိုသုံးပါလို့ပြောတယ်အမားရှင်အမားအပြုတ်ကိုရှောင်တာအမားပြောဆိုရှောင်တာအမားအနေထိုင်ရှောင်တာအမားအနေထိုင်ကိုရှောင်တာဘယ်ရှောင်တာဟုတ်တော့ဒီမှာပဲအဲ့ဒါတွေဆိုရှင်တော့ဆက်ဒါဝိရတိတရားတွေပဲလို့ထင်တာပေါ့နော်ဟုတ်ဘူးဗျာဝိရတိတရားအဲ့ဒါမဖြစ်သေးဘူးနော်အဲ့ဒါကိုသိစားရမယ်အဲ့ဒါကိုဘယ်လိုသိစားရမလဲရှောင်တော့ရှောင်တယ်ရှောင်တာကိုလက်တိတ်တော့ဆက်ပြီးကိုရှောင်တာကိုရှောင်ရတဲ့အရာကိုကိုကမကြိုက်ဘူးလားဆိုတော့ကိုရှောင်ရမယ့်အရာကိုတော့ကြိုက်တယ်မရှောင်ခြင်းဘူးပေါ့ဗျာနော်အဲမရှောင်ခြင်းတဲ့အရာကိုမရှောင်ပဲနေလို့ရှိရင်ငါလက်တိတ်သွားလိမ့်မယ်အဲတော့လက်တိတ်သွားရင်ငါမရတော့ဘူးဖြစ်ပါအဲ့ဆိုငါမရတော့တာမဖြစ်အောင်ပဲဖြစ်တော့ငါမရတော့တဲ့လူကြောင့်အဖြစ်မခံနိုင်ဘူးအဲ့လိုကျင်လို့ရပါကိုတိုင်ပါအဲရခြင်းနေရာဆိုရင်တော့အဲမချောင်လို့မဖြစ်ဘူးညပေါ့ချောင်မှဟာဖြစ်လိမ့်မယ်ပေါ့ဒါလို့ဆိုရင်ချောင်တာကဒါဒီလာပေါ့နော်
ကျောင်းသားတိလာဆိုဒီတိလာဝိရဒိဖြစ်ပလားဖြစ်ဘူးညာတော့ဒီတိလာကဘာလို့ဝိရဒိမဖြစ်တာလဲဆိုတော့အဲ့ဒီတိလာရဲ့ရှောင်းတရားအရာကိုကိုယ်မြတ်လို့နေတယ်ညာတော့ဥပမာရက်တော့တဲ့သူဟာရက်ရှောင်းအောင်ပဲရှောင်းတော့ရှောင်းတယ်ဟောပူကြောက်ရောက်နေတယ်ဆိုတော့ရက်ကတော့ဖြစ်ဘူးတော့အဲ့ဒီလိုစေသူဝိရဒိဖြစ်တယ်လားဆိုတော့ရှိဘူးဒီရက်ကိုသူကကြိုက်နေတာပဲဒီရက်ကိုကြိုက်နေတယ်တော့ညာပူကြောက်တယ်ตัวก้าวไล่เลยใช่ปูเนี่ยก็ถูกแล้วปูได้งอกตาสุราดิคันได้แล้วไอ้ไอ้ลูกเองก็เลยงาลัดไต่ตัวเลยไปกว่าเนาะไอ้ไอ้ลูกขึ้นได้ด้วยปูจอกตาลงมาเพียงช่องมาเลยสุดช่องช่องลงแล้วดูวิริติขึ้นล่ะไม่ขึ้นปูอ่ะเนาะตู้ไอ้นี่ช่องอ่ะนะเนี่ยตีละก็ปูล่ะสุดปูดิเอ้อบาตีละเลยคืออารติตีละปูเนาะเนาะอารติเยวิริติเยสระหาเนี่ยแล้วบาลีเมฆาเนี่ยขึ้นได้ด้วยเมฆาลูกเองก็ติจิก็จาไปကြည့်ရတယ်ထင်လို့ရတော့အာရတိစရာပါတော့ဆိုအာရတိစရာပြောဝေးဝိရတိစရာပါတော့ဝိရတိစရာမပြောဝေးဟုတ်တော့အဲ့လိုလေးတော့ဘာသာပြန်လိုက်တာနော်ရတိစရာပြောဝေးတာကိုပြောတာဗျာဝိရတိထင်တော့အဲဝိစရာတားမြစ်တာဆိုရင်ကြာပြောဝေးတာရဲ့ဆန့်ကျင်မဲ့သူမပြောဝေးတော့ဘူးဆိုဆိုတာပေါ့နော်အဲဝိရတိစရာမပြောဝေးတော့ဘူးအာရတိထင်တော့ပြောဝေးတယ်လို့ဆိုတာကြတော့အာရတိဆိုတာနဲ့အာရမဏဆိုတာနဲ့တနည်းတူတယ်ကြတော့အာရမဏဆိုတာကကျုပ်တို့ပြောဝေးစရာအာယုန်တွေကိုအာရမဏနဲ့ခေါ်တာပေါ့လားဗျာအာယုန်တွေအာယုန်တွေဆိုတာကျန်တဲ့စရာအာယုန်တွေကိုအာရမဏလို့ပြောတာပေါ့နော်အဲကျန်တဲ့စရာမဟုတ်တော့ဘူးလို့ရှိတယ်ဆိုတော့ဝိရတိဖြစ်ပါပြီဝိရမဏတွေဖြစ်ပါပြီလို့ပြောကြတယ်နော်အာရမဏဝိရမဏဟုတ်ကဲ့နော်ဝိရဒနာနဲ့အာရမဏလည်းဆက်ကျင်ပဲအာရတိနဲ့ဝိရဒိကလည်းဆက်ကျင်ပဲဟုတ်နော်အဲ့တော့ဝိရဒိဖြစ်ဖို့အတွက်ဆိုရင်ကိုယ်ရှောင်ရတဲ့အရာကိုကြောက်ဖို့အတွက်လိုအပ်တယ်ရှောင်တာဟာတိလဖြစ်တယ်ဒီတိလကိုရှောင်လိုက်လို့ရှင်ဖြင့်ဝိရဒိတိလဖြစ်ပြီလို့ပတ်လို့မတိုင်းဘူးကျွတ်တော့နေပြီဒီကရအဲ့ဒီအာယုကိုကျဲနေသက်ကြတာနဲ့ရှောင်ရတာဖြစ်တဲ့အတွက်ဟုတ်နော်ကျဲနေသက်ကြတာနဲ့ရှောင်ရတာဖြစ်တဲ့အတွက်အဲ့ဒီရှောင်တာကတော့အာရတိတိလလို့ပြောမှာတော့အဲ့ဒီအာရတိတိလဆိုတာအရိယတိလမဟုတ်ဘူးဟုတ်ဘူးနော်အရိယတိလဖြစ်ဖို့ရတာဝိရတိတိလပါဖြစ်တာအဲ့ဝိရတိတိလကိုသူ့ကိုပူကြည့်တယ်တပားမှမတည်ဘူးညာနော်တပားမှမတည်ဘူးတိလတွေထောက်ပြတာပူကြည့်တယ်လေတိလတွေထောက်ပြတာပဲညာတော့ပူကြည့်တယ်229တဲ့သိခါဖို့ကိုဘယ်လိုမှအကျိုးပေါက်မရှိအောင်ထောက်ပြတယ်ပူကြည့်တယ်ရှိတာပေါ့ရှိတာလေเนาะအဲရှိတာကိုအဲ့ဒါလိုပဲသူကအာရတိတိလနဲ့ဆောက်ကြည့်တာဗျာဟုတ်တော့အဲ့ဒီဖောက်ပြရတာကိုပြောတယ်ဟုတ်တော့ဥပမာတော့ပဲဘုန်းကြီးကလေးတစ်ပါးမိဘလေးတယောက်ကိုချစ်မြတ်လို့ရဖြစ်ရင်အဲ့ဒီမိဘလေးတယောက်ကိုအဖက်ချင်တယ်ညာညင်တယ်ညာညင်တယ်ဆုပ်ချင်တယ်ပေါ့ဗျာเนาะဒါပေမဲ့လို့အာဒီမိဘလေးကိုတခါရဖက်ဖက်ရရန်လို့ရတော့ဒါအာမတ်တိပါဟုတ်တယ်အဲ့တော့အဝတ်တိမှာကြောက်လို့သွားနေပြီးကြောက်တာဗျာနော်တကယ်ကြတော့အဝတ်တိမှာကြောက်လို့ရှောင်းတာပေါ့ဗျာဒီအဝတ်တိကဘာဖြစ်လို့လဲဒီအဝတ်တိကတဏ္ဍာပြတ်တယ်ဟာအဲတဏ္ဍာဘယ်လိုပြတ်တယ်လဲဟောဘင်းတို့ဘုန်းကြီးတွေကွာဒီလိုလုပ်နေတာပဲတဲ့ဆိုမျိုးလို့တဏ္ဍာကိုပြောခံရတယ်ပေါ့လားဟောအဲ့လိုဖြစ်တဲ့အတွက်ဒါကြောက်တာဆိုတော့သူကနေပြီးတော့အဝတ်တိမှာကြောက်တာနဲ့ရှောင်းနေတာမျိုးဆိုရင်သူတီလာလဲအာရမီတီလာပဲအဲ့ဒီအာယုံကိုပြောင်းဝေးရပဲ။ကျန်တဲ့သက်ရပဲလို့ပြောကြတော့။ကျန်တဲ့သက်ပြီပဲ။သူအဘသစ်မှာကြောက်လို့ဟုတ်လို့သူအဘသစ်လို့ရှိရင်သူဒုက္ခရောက်လို့အဘသစ်မှာကြောက်လို့ရှောက်တာဖြစ်တော့အဲ့ဒါတော့အာယုံကအာရတိဖြစ်တယ်။ပြောင်းဝေးစရာပေါ့ဗျာနော်။အဲအာယုံကိုသူပြောင်းဝေးနေပြီမယ်လို့လည်းပဲ။အဲ့ဒီအာယုံကိုကျူးလို့ဖို့ကြတော့အဲသူကတော့မကျူးလို့မဲတော့ဒီလားဖြစ်တယ်။ဆောက်ကြည့်လိုက်တိလာပြည့်နဲ့ချောက်တိလိုက်တဲ့ဖြစ်တော့ဒါဝိရဒိဖြစ်ပြီလို့ထင်တာပေါ့ဗျာနော်တိလာပြည့်နဲ့ချောက်တိကအာရတိတိလာပဲဟုတ်နော်အာရတိတိလာဆိုတာချောက်တိတော့ချောက်တိတယ်ချောက်တိတော့ချောက်တိတဲ့ဟာကိုချောက်တိတယ်ပေါ့ဗျာချောက်တိဘူးလို့အဲ့ဒီအဆောင်ကြီးခံရတဲ့အာယုကိုသူဆွဲလန်းပြီးတော့ကျိုက်နေတဲ့ဆွဲလန်းကျိုက်နေတဲ့နေရသားနဲ့ရနေပြီးတော့ချောက်တိလိုက်တဲ့တိလာဖြစ်တဲ့အတွက်အဲ့ဒီတိလာကတော့အာရတိတိလာလို့ပြောရမှာနော်အာရတိတိလာလောကီတိလာပဲကြာတော့လောကုတ္တရာတိလာပေါ့ဘယ်လိုစဉ်းတော့မိစ္ဆာပတိဥဒ္ဒါတိလာမဟုတ်ဘူးလို့ပြောဆိုတာပေါ့ဗျာ
တယ်နော်ဒီမှာဗတိကဒီလာမဟုတ်တဲ့အတွက်ဘာဒီလာတော့ဘုံမေးလို့ရှိရင်ကာမဒီလာလည်းဖြစ်နိုင်တယ်ဒီမှာယူပါယူပါဒီလာလည်းဖြစ်နိုင်တယ်ကာမဒီလာရဲ့ယူပါယူပါဒီလာရဲ့ဆိုတာတွေကဒီလာဗတိကဒါမရောက်သေးတဲ့အစုံနဲ့မဟုတ်တာဒီမှာယူပါနဲ့အာယူပါတွေကဒီမိဒူဗတိကရဲ့အစုံတော့ကာမကုသိုလ်နဲ့အကုသိုလ်တွေကဒီမိဒူဗတိကရဲ့နောက်ထပ်အစုံတော့ဟုတ်တော့ပါတော့ဒါအောက်စုံနဲ့ထက်စုံဆိုကြပါဆိုဗျာကာမဒီလာတွေကဟုတ်သောအဲယူပါယူပါဒီလာတွေကထက်စုံဥပါတချို့မှာခက်လေးလေးရှုပဲခက်လေးလေးရှုပဲပတိစိတ်ပဲပတိစိတ်တယ်ဆိုလို့ရှိရင်တို့ဒီလာရဲ့ဆရာကြီးကပြောတယ်တို့သုံးခါရတယ်အဲခင်ဗျားလည်းဗျာလို့ခုဒီပတိကလည်းစိတ်တွေကဒီသုံးပဲလားလို့ဆိုတော့ဘာလို့ခုစိတ်တာလို့ပြောတယ်ဒီလာကောင်းအောင်လို့ပြောဗျာအေးခင်ဗျားပါလိုက်တာဗျာလို့ဒီလာပြတ်နေတဲ့ဟာကြီးများဒီလာကောင်းလိုက်အောင်လို့ဟောတာเออดีละเป็ดตาลงเผ็ดเลยปฏิเสธดีละเป็ดกูเป็ดกูเออไอ้อาจารย์กูเนี่ยหลุดไม่โดดตาอ่ะเนี่ยตู้ซวยหน้าเนี่ยตูมีอ่ะดีละฉิญลงเผ็ดอ่ะตู้เบียพุ่งจ้องมาเนี่ยคือเนาะตูอ่ะดีละฉิญลงอ่ะเนาะหน้าเนี่ยตูมีอ่ะดีละฉิญลงอ่ะกูอะแท้80ฉิญอยู่ปลุกในสภาเปล่าอะไรฉิญมาอะกูดีเค้าเนี่ยดีละอ่ะเลยท้องดีเนี่ยดีลงมั้ยสรเอาเค้าเนี่ยดีละโดดแต่กูอ่ะบ่รู้ไม่โดดแต่ตาลงกูตู้ก็ไอ้ตัวตะติแล้วก็ไม่ยอมแตกแค่တကယ်တည်းဆိုတော့သူအရဏီဒီလာလုပ်တယ်အဲဝိရတိဒီလာမဟုတ်လို့ပေါ့ဗျာမင်းစီမပฏิပဒါတဲကဒီလာဖြစ်တယ်မကင်ရှိချက်တဲကပါဝင်တဲ့ဘာသာကမ္မနာအာဇဝရေကဒီလာဖြစ်တယ်ဆိုရင်အဲ့ဒီဒီလာတွေထောက်ကြည့်ရင်တော့အဲ့ဒီဒီလာတွေကမတို့တဲ့နေလို့မရဘူးဒီလာပရိပါဝိတာသမာဓိဆိုတော့ဒီလာကိုဝါပြလိုက်ရင်သမာဓိဖြစ်လာတယ်သူပြောတယ်သမာဓိပရိပါဝိတာပညာဆိုတော့အဲ့ဒီသမာဓိတွေွားလိုက်တယ်လည်းပဲအဲ့ဒီသမာဓိအတိုင်းမနေဘူးသူကပညာဖြစ်လာတာပဲဒီပညာဖြစ်လာရင်ဒီလလုံသွားတယ်ဒီမှာအဲ့ဒီလလုံသွားဖို့ရတယ်အဲ့ဒီဒီလကိုပထမဆောက်တည်လုပ်ကြတဲ့ဝိရတိဖြစ်အောင်တော့ပဲကိုယ့်ရဲ့ဒီလအဆောက်တည်ခံဖြစ်တဲ့အာယုဟာကြည့်တယ်ဟုတ်လားဗျာအာယုကြည့်တာပေါ့အဲ့ဒီအာယုဟာတက်ကင်းတက်ဆရာကိုမဟုတ်ဘူးတက်ကိုမတက်ဝင်တက်မဖြစ်တဲ့အကျိမနစ်တဲ့စိတ်ကဘွေဘွေပြီးတော့ကိုဒီဒီလာကိုဆောက်တည်ပါဥပါတို့သူများပြည်ကြီးခိုးရတယ်ခိုးကျင်ဘူးဘခိုးဝဲနဲ့နေကြတဲ့လူတွေအများကြီးရှိတယ်ဘာလို့လဲလို့ဆိုတော့အဖန်စီခံမှာကြောက်လို့ခိုးလို့ရတဲ့ဟာကတော့မကောင်းတာမဟုတ်ဘူးလို့သူတို့ထင်တယ်ပေါ့နော်အဲခိုးလို့ရတဲ့ဟာကတော့ကောင်းတာပဲကောင်းတဲ့ဟာဖြစ်တဲ့အတွက်ခိုးလို့ရတာလည်းငါရတာဖြစ်တဲ့မဘောပါနော်မဘောပဲအဲ့မဘောတဲ့ဟာအတွက်တော့じゃတိုင်းမသိရင်ထောက်ကြရင်ကြပါဒါသိရင်တော့လေနင့်တာမှာပေါ့အဲ့ဒီနင့်တာမှာကြောက်လို့ဒါကိုးတာကိုချောက်တာတော့အာရတိဒီလာပဲတော့ကိုးလို့ရတဲ့ပစ္စည်းကိုသူမမက်တာမဟုတ်ဘူးဟုတ်တော့လိန်လို့ရတဲ့အောင်မြင်သွားတဲ့ဖြစ်ရကိုမမက်တာမဟုတ်ဘူးဟုတ်တော့အဲအဲ့လိုလိန်တာကိုလည်းသူချောက်တယ်ကိုးတာကိုလည်းချောက်တယ်ဟုတ်တော့တတ်တာဆိုတော့မပြောနဲ့တော့သူချောက်တယ်ချောက်တာဘာလို့ဆိုသူ့ထိလိုက်မှာဆိုရင်ဒါကာမတယ်ပဲ။ဒါမဟုတ်လည်းပဲသတ်မဲ့လူ၊ခိုးမဲ့လူ၊လိမ်မဲ့လူ၊ငါကိုယ်လိုက်ကိုယ်ဟာရှိတာမှမဟုတ်ပဲ။သူကလည်းရှိတာမှမဟုတ်ပဲ။ဘာလို့ငါကိုယ်နေပါလို့၊ဘာလို့လိမ်နေပါလို့၊ဘာလို့သတ်နေပါလို့ဆိုပြီးတော့ကိုယ်ရသတ်တာလိမ်တာရှောင်တာလေ။အဲ့ဒါကတော့အတ္တကိလေသာပေါ့နော်။ပြောမစင်တော့ကာမတုခလိကညောကဆိုတဲ့စကားပါဠိစကားဖြစ်နေတဲ့အတွက်အဲ့ဒါကြီးကအတိနဲ့နဲ့ဖက်တာ။အတိမြန်မြန်လေးထက်လာအောင်ပဲ။တကယ်လုံးလေးကိုပတ်ထားကြတယ်။တကူကောင်းလို့ကံလို့။ဘာလဲလို့ကာဘတုခလိကညောကဆိုတာဘာလဲ။တကူကောင်းလို့ကံ။အတ္တကိလေသာညောကဆိုတာလေအတ္တရုပ်ကိလေသာလို့ညောကလို့ဒါတွေကလည်းပဲပါဠိတော်နဲ့ရှင်းုံနေဆိုတော့ဘယ်ဘုံကြီးမှဘာသာမပြတာဘူးပြန်တော့။အဲ့ဒါလည်းပဲခရတ္တကနေပြီးတော့ကဘာလိုလေးဒါလည်းပတ်ထားဗျာ။တကူပြက်လို့ကံလို့။အတ္တကိလေသာဆိုတာပဲဘာလဲတော့။တကူပြက်လို့ကံဗျာ။ဟုတ်တယ်အတ္တကိလေသာဆိုတာဆက်လေးလေးရှုနေပြီ။ပါရဗျာဆက်လို့လေရှုနေပြီဆိုငါရှိတယ်လို့ပတ်လို့ရသေးလားရပါဘူးဗျာဟုတ်တော့အဲ့လိုကငါမရှိဘူးလို့ပတ်ပြီပြန်တော့ငါမရှိဘူးဆိုရင်ဟိုပြက်မလားမပြက်သေးဘူးလားပြက်ပြီဗျာငါမှမရှိတော့ဘူးသူတွေကပြက်ပြီပေါ့ဗျာတော့အဲ့တော့အတ္တကိလေသာလုံငန်းဆိုတာတကူပြက်လုံငန်းဟုတ်ပါဘူးကာမတုခန္ဓာကနိရောဓဆိုတာဘယ်ဟာကြိုက်တာဘယ်ဟာမကြိုက်တာလေးနဲ့ကိုယ့်အောင်နေတယုတ်နေဖွဲ့နေတယ်ဟုတ်လားကြားတယ်ဗျာတော့တကူကောင်းလုံငန်းငါပြင်ပြင်တကူကောင်းတဲ့ပဲသူသိရတဲ့လုံငန်းဟာကာမတုခန္ဓာတကူကောင်းတဲ့ပဲသွားနေပြီးတော့ကိုယ်တော်လက်ချောင်းနေချောင်းပဲ
พราะเราดูดูเขาง้าดูเขาอย่างนะตัวจะง้าพูดเราพี่ชายตัวจะง้าทำยากอย่างนะทำยากหรือยากทุกคนทุกเรื่องมาตัวเองนะทุกเขาอย่างนั้นเลยนะจ๊ะเราเนาะเออล่ะดูเขาดูงานเสร็จแล้วเนี่ยถ้าอะไรดีที่ทำเนี่ยดูเยอะลงนะเนี่ยดูเยอะมีเนี่ยที่ชาวนาเดียวชาวนาเลยไหมเออล่ะเลยไหมเออถ้าเขาได้ไหมเนาะที่อะไรดีที่ทำเอออะไรดีที่ทำเนี่ยวุ่นดีที่ทำทีนี้ก็เอาแต่ก็ไม่เป็นไรกับอาจารย์เนาะอะไรโอ้ทีละเรื่องทีละเรื่องก็คือที่ที่ยาลากีก็เนาะกูที่ที่ชอบที่ยาลากีก็มาด้วยที่ที่งานรู้มาด้วยชอบที่งานรู้สูงสิรุ่นละคนด้วยที่ที่งานรุ่นละคนด้วยชอบที่งานเออถ้าโอ้งานเลี้ยงยามเลี้ยงลูกเสียรุ่นละปั๊บละงานกู้เดียวกู้ไอ้หัวรุ่นละปั๊บละไม่รู้รุ่นละไหนวิธีดีละเนี่ยเราเลยรู้สิโอ้มาคู่เรื่องด้วยความคิดเนี่ยเรื่องเนี่ยด้วยความคิดเนี่ยลูกชายตู้เอริอายุบอกมาตัวเด็กก็ตาเราเกลี้ยงไม่ต้องไปมองเลยไอ้ไม่มองเราไม่แค่มีสิ่งละน้าทำไปมองเราไอ้อายุเราแก่หน้ายาวไม่รู้ดอกไอ้ลูกอยู่ลูกเด็กคู่เนี่ยตัวดีละชอบดีละแต่ขนาดตู้ดีละก็วิธีดีละเช่นไอ้ที่วิธีดีละเช่นเนี่ยเราไอ้ที่ลูกอยู่ลูกดีละตัวก็ลีทาครับเนี่ยเล่นจริงเลยเปียวได้ยากอ่ะเนาะไอ้นี่เล่นจริงลงรู้สิดีเล่นจริงอ่ะพอตูตัดออกมาเนาะบาพี่ๆเล่นสระเล่นจริงไล่ตัดได้หมดล่ะครับอะกูแล้วเว้ยยุทธวะแล้วเว้ยวิริติดีละเล่นจริงครับเนี่ยวิริติดีละเล่นจริงเนี่ยยุทธวะนี่ก็ตัดออกมาเนี่ยพอรู้สึกแล้วยุทธวะดีดีละเปลี่ยนขึ้นได้วาสาแล้วเล่นเข้าเปียวเจนาริเสสูงเข้าน้ําเปียวเจนาริไอ้กรรมฐานเลยเว้ยกูเจนาสู้เจนาตัดชินาเป็ดชินาดิโหดละเนาะอาชีวะตัวเองเลยเว้ยญาณเป็ดชินาดิโหดละไอ้ญาณอยู่เจนาดิอะไรอาชีวะเนี่ยดิวาสาริกรรมฐานริอาชีวะเนี่ยตัวสัตว์ขึ้นน่ะโหเปียแล้วยุคนี้หมดละญาณเป็ดเนี่ยก็เลยยุคเป็ดตาเนาะเนาะเออละกะနေပြီးတော့တခါတည်းตัดไล่တယ်လို့เออย้ายไปไล่တယ်လို့ခါတယ်လက်ยุคเป็ดยุคเป็ดตาပဲเนาะကျွတ်သွားနေပြီးတော့နှုတ်ကနေပြီးတော့ဆဲပလိုက်တယ်လို့ငေါက်လိုက်တယ်လို့ခါတယ်ဒါလည်းရုပ်ပဲပေါ့လားဗျာအဲဝါစာရိကမ္မန္တရိအာဇီဝရိလို့ဆိုရဲဒိဋ္ဌာကောက်တာရိဆဲတာသူရာရိညိုက်တာပုတ်တာရိတတ်တာဖြတ်တာရိညက်တာပြက်တာရိကိုလက်ခါပါနေပြက်တာရိဒါရီကပြောလို့ဆိုတော့ဒါဝရိနေပဲပေါ့လားအဲဒီလားပြက်တယ်ရုပ်တွေပဲပေါ့နော်အဲဒီရုပ်တွေကဘာလို့ဖြစ်တာလဲဟုတ်လားဘာလို့ဖြစ်တာလို့ဆိုရင်သူ့သူ့စိတ်တွေထလာအဘိလို့ဖြစ်တာလေစိတ်ထားလို့ဖြစ်တာစိတ်ပထရင်ဖြစ်ပါမလားဖြစ်ပါဘူးစိတ်ကထားတဲ့အခါကျတော့စိတ်ထားပြီဆိုရင်ဟောမျက်နှာကပြက်လာပြီဟုတ်ပါမျက်နှာပြက်လာရတယ်မသာပဲနဲ့လက်ကလည်းတောက်လာပြီနော်ပြက်လာပြီပြုတ်ရွရွရောမရှိတော့ဘူးဗျာနော်အဲပါဇက်ကလည်းပဲတခါတည်းချွတ်ချွတ်မိန်မိန်အဖြစ်ထွက်လို့မရဘူးတခါကလေအဲဟောက်ပြီဟောက်ဟဲကြီးတွေနောက်ပြီးတော့ငန်းကြီးတွေထွက်လာတော့မဟုတ်လားအေးအဲ့ဒါထစိတ်ထားไอ้สิกขาราโหติก็ติออกเนาะสิกขาราติออกเนาะกูอ่ะวิริติตีละบ่ลุกได้ขนาดเนาะสิกขาราโหกูบ่ติโหเนาะเอ้สิกขาราติได้นะครับเนี่ยไอ้สิกขาโหด้วยสิกโนอ่ะดิครับสิกอ่ะอะยินโนล่ะอะยินโนล่ะดิโนซะเลยอ่ะดินอกจะถ่าแล้วถ่าแล้วเนาะวารามะขึ้นแล้วโนได้ขนาดจ้ะเนาะตติขึ้นแล้วเนาะอะเมฆาตติเนี่ยเมฆาวารามะดิขึ้นลงหมดเนาะမိစ္ဆာအာဇီဝနဲ့မိစ္ဆာကမ္မန္တမိစ္ဆာဝါစာတွေဖြစ်တာဗျာတော့အဲ့လိုဆိုတဲ့အခါကျတော့တကယ်လို့သာပြုတ်ပြောတာအာယုကိုအဲသူအပြည့်အာတို့ရှောက်ရှားမဲ့အာယုကြီးပါဒီအာယုကတော့တို့လုံးကိုမလုံးအောင်ပဲအာယုလို့ဆိုတာသိပြီဆိုတာဗျာဥပမာတို့နံပါတ်5ရှိတယ်နံပါတ်5ရှိပြီရဲ့လို့နံပါတ်5ကြိုက်တာပေါ့နော်နံပါတ်5ကိုမကြိုက်နဲ့တဲ့သူလို့ရှိဘူးရတော့ဘာလို့ဆိုတော့သူကလည်းကောင်းတာကိုตัวอเนกโปป้าပြီးတော့တခါကြီးလင်းသွားတော့တာဆိုတဲ့ခါကျအဲ့လိုကောင်းတဲ့ခါကျတော့ဒီနံပါတ်5ကိုကြိုက်ကြော်တာဗျာတော့အဲ့နံပါတ်5ကိုကြိုက်ပြီဆိုတော့အဲ့ဒီအာယုံကိုဖြတ်တော့ဖြတ်တယ်ကိုယ်ပက်ဆာမရှိလို့ဘုလို့ဖြတ်တာဒါမှမဟုတ်လည်းပဲကိုယ်ဘိမားကနေပြီးတော့ဘာမကျင်တတ်လို့ဖြတ်တာကိုယ်မိဘကနေပြီးတော့လက်မခံလို့ဖြတ်တာအဲ့လိုမျိုးလို့ဖြတ်တာကြတော့ तू ကအဲ့ဒီအာယုံကိုကြိုက်ခင်တဲ့ဖြတ်တာဆိုတော့ तू အာရတိဒီလာပေါ်လာဗျာအဲ့လိုအာရတိဒီလာဖြစ်နေမှာတော့ဒီဝါယမဟုတ်ဣဿဝါယမဟုတ်မတိ
อ๋อมิจฉาวายามะเนี่ยมิจฉาทิฏฐิขึ้นละคุณน่ะตะเกลือวิริติตีละลงได้เนี่ยวิริติตีละอ่ะไอ้นี่อายุโหโกมันก็ช้ากูช้าออกมาเนี่ยไอ้นี่อายุก็တော့ไม่รู้เนี่ยတော့ปัดแต่ลูกกูผิดกูเนี่ยดูทุกข์กูไปเนี่ยหาไปรู้ตีได้ครั้งจ้ะတော့อ๋อตัวอ่ะเนี่ยก็ไต่ถ่าล่ะเนี่ยว่าไอ้น่ะเนี่ยซะเลยไปแล้วยอมว่าตัวมันหรอล่ะพี่แล้วสิทธิ์รู้ด่าเลยมั้ยไอ้หลูမျိုးหลูถ่าจริงสิทธิ์รู้ด่าเลยมั้ยถ้าได้รู้ด่าแล้วสิทธิ์ถ่าล่ะแล้วสิทธิ์ပဲเนาะနောက်တစ်ခါတွေးတာလည်းပဲစိတ်ပဲဗျာနော်အဲ့ဒါကိုတွေးရင်노ပါပဲ노ရင်ထပါပဲတွေးတယ်노တယ်ထတယ်ဒီသုံးခုဟာဒီသမာဓိတွေဗျာနော်စိတ်노တာရဲ့အဲစိတ်စိတ်ထစိတ်စိတ်ထပါပဲစိတ်ထပါရဲ့ဟောအဲ့ဒါတွေကသမာဓိပြက်တွေပဲဗျာနော်အခြားသမာဓိတွေပဲဗျာနော်အဲ့ဘာဖြစ်လို့အဲစိတ်ကနေပြီးတော့ကူရတာလဲလို့မေးလို့ရှိရဲ့ကိုမြင်ထားလို့ကူရတာအိုမြင်ထားလို့ပြောတာအဲ့မြင်ထားတဲ့အရာဘာလို့မြင်တာလဲဆိုတော့အရင်တော့အဲ့ဒါကြီးကိုလုပ်ခုထားလို့အဲ့ဒီဟာတွေကိုတွေးမိရတယ်ဝိညာဉ်နဲ့ပြီးတော့ဒါမြင်တာဖြစ်တာမဟုတ်လားဗျာမြင်လို့အဲလုပ်ခုလို့တွေးမိတယ်တွေးပြီးလို့အဲ့ဒီတွေးရတယ်ကိုပုံဖော်ကြည့်လိုက်တော့ခြင်းလာတာကိုမြင်တယ်လို့ပြောရတာပေါ့နော်ချင်းမြင်တယ်လို့ပြောရတာပေါ့ခင်းမြင်လာတဲ့ဟာကိုဒါအဲ့လောက်ကလေးနဲ့တော့အားမရဘူးဟာဆိုပြီးတော့ဒါတိတ်တွေကိုချက်ပြလိုက်ကူးတယ်ဟောဒါချောင်းဝင်လိုက်တာလို့ခေါ်တော့ပေါ့နော်ဒါမိစ္ဆာတာပေါ့ဗျာအဲ့ဒါဝင်လိုက်ရနေပြီးတော့노တယ်လို့ထတယ်လို့ဆိုတော့တတိယနဲ့ဘာမှမဖြစ်ပြန်သေးတော့တာဗျာတော့